ဝမ်းနေပါကြောင်းလမ်းဖောက်တော့သူမပါလမ်းပြင်လဲသူမရောက်ဖြူးဖြောင့်စွာလမ်းပြေချောတော့ကြော့ကြော့လေးရှောင်းကန်တူးရသူမပါကန်ဆယ်ရသူမရောက်မြကန်သာရေကြီးတန့်မှခန့်ခန့်လေးတောက်ပန်းဆိုင်ရသူမပါပေါင်းတင်ရသူမရှိပန်းပေါင်းစုံတင်းကျူမွေးတော့ရွေးပန့်ကြီးရက်ရွာရေးဆွေးနေရဖဲရှောင်းခွာသူမယောသူထင်ရမြင်အတွေးနှင့်ဘေးထိုင်ပူပြောလူဘဝခဏတာမြင့်မြတ်စွာလူဖြစ်ခိုက်မှာပေါ့လူပီစွာကို့အမျိုးအတွက်ကျိုးလိုက်စမ်းပါတိလဲနဲ့သွေးရှောင်းခွာဝေဖန်ကားအမြင်ဆောင်မူမမန်တယူတန်အတွေးတွေနဲ့ကလေးလိုအေးဆိုကျမ်းလာတော့ဝမ်းနေပါကြောင်းမင်းတို့